ဒုတိယကြိမ်မိုက်ခရိုဖိုင်ပြပွဲကိုဒီလ10ရက်နေ့ကနေဩဂုတ်လ30ရက်နေ့ထိပြုလုပ်သွားမှာပါဒီသတင်းကိုဥအောင်သူကပေးပို့ထားတာပါမြန်မာရုပ်ရှင်အစင်းသားမြန်မာလာပြီးလူငယ်မျိုးဆက်တွေကိုမြေတော်မြောက်ပေးကလူငယ်တွေရဲ့အသွေးခေါ်တီထွင်ကြံစားမှုတွေကိုလက်တွေ့အသုံးချနိုင်ဖို့အတွက်ရည်ရွယ်ပြီးမြန်မာယူမိုက်ကူဖလင်ကိုကျင်းပတာဖြစ်တယ်လို့စီစဉ်သူတွေကပြောပါတယ်။ဒါဟာဒုတိယအကြိမ်ပြုလုပ်တာဖြစ်ပြီးဒီလ10ရက်နေ့ကနေဩဂုတ်လ31ရက်နေ့နောက်ဆုံးထားပြီးပြေးပို့ရမှာလည်းဖြစ်ပါတယ်။ပထမအကြိမ်ပြိုင်ပွဲမှာတော့ပြိုင်ပွဲဝင်စကားပေါင်း200ကျော်ရှင်ပြိုင်ခဲ့ကြပြီးအဲ့ဒီစကားတွေကိုမြန်မာနိုင်ငံကနာမည်ကြီးဒါရိုက်တာတွေကအစင်းစင်ရွေးချယ်ခဲ့ကြတာလည်းဖြစ်ပါတယ်။ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အသက်ကန့်သတ်မှထားတယ်လို့ပြိုင်ပွဲဝင်ခေါင်းစဉ်တွေကလည်းကန့်သတ်ထားတာမရှိဘူးလို့ပြောပါတယ်။အဲ့ဒီအသေးစိတ်ကိုကျွန်တော်မြန်မာ Microphone Facebook Page ရဲ့နောက် Website ရမှာကျွန်တော်ပြင်ထားပါတယ်ခင်ဗျာ။အဲ့ဒါကိုကျွန်တော်အသေးစိတ်တရားလေ့လာပြီးတော့ပါဝင်ရှင်ပြိုင်နိုင်ပါတယ်။ကျွန်တော်အဓိကတော့မြန်မာနိုင်ငံသားဖြစ်ရမှာနော်။ပါဝင်ရှင်ပြိုင်ဖို့အတွက်မြန်မာနိုင်ငံသားဖြစ်ရမယ်။အသက်အရွယ်ပိုင်းခြားသတ်မှတ်ထားခြင်းမရှိဘူး။အပြောအိုင်ဇလန်မျိုးစာခေါင်းစဉ်ခွဲထားပေးခြင်းလည်းမရှိဘူး။ဆိုရှင်ဒီမိုက်ခရိုဖလင်ကတော့3မိနစ်ကနေ5မိနစ်အတွင်းမှာရှိတဲ့မိုက်ခရိုဖလင်တစ်ခုဖန်ပြီးတော့မြည်သူမျိုးစောပေါင်းရှင်းပြနိုင်မှာဆိုတော့ကျွန်တော်ပြောပါမယ်။5မိနစ်စာဇလန်အတွက်ရိုက်ကူးစရိတ်တက်တာဖို့အတွက်ဇန်ညုံးတွေကိုစနစ်တကျစီစဉ်ပြီးအချိန်တရက်လောက်နဲ့အပြီးရိုက်ခဲ့ရတယ်လို့ပထမအကြိမ်ပြိုင်ပွဲဝင်တယောက်ကပြောပါတယ်။ကျွန်တော်အရင်တွေ့ထားပြီးသားရှိပြီးတော့ကိုပိုင်ဇလန်ပါပဲကိုပိုင် creation ပဲအဲ့ဒါအရင်ကျွန်တော်လူခွင့်တော့တိတ်ခါဆိုတော့ပွဲမှာပြိုင်ပွဲဝင်ကျွန်တော်ရိုက်မယ်ဆိုပြီးတွေ့ထားဒါပေမဲ့အဲ့ဒီပွဲမှာကျွန်တော်ပြိုင်ပွဲမဝင်ဖြစ်လိုက်ဘူးအချိန်မရလို့အဲ့ဒါနဲ့ကျွန်တော်ဒီပွဲကျတော့ကျွန်တော်အဲ့ဇလန်လေးကျွန်တော်တွေ့ထားတဲ့ဇလန်လေးကိုဟန်ဆိုတဲ့ကားလေးပေါ့နော်ဇလန်တူလေး5မိနစ်ဇလန်လေးအဲ့ဒါလေးကိုကျွန်တော်ဟိုဖြစ်ခဲ့တာဟိုဇလန်ရေးခဲ့တယ်ရိုက်ဖြစ်ခဲ့တယ်ဒါပေမဲ့ခုနကဘလို့စီစဉ်လဲဆိုရင်တော့စနစ်တကျစီစဉ်တာပေါ့ကိုလုံးမဲ့ဇညွန်းခွဲတယ်နောက်ပြီး scenery ခွဲတယ်စုစုပေါင်းကျွန်တော်ဇလန်မှာ scene နဲ့ scene ပါမယ်အဲ့ဒါကိုငါတည့်ရထဲနဲ့ဘလူးပြီးအောင်ရိုက်မယ်စသဖြင့်ပေါ့နော်တေးချကျွန်တော်ဇညွန်းလေးခွဲပြီးတော့စီစဉ်လိုက်တာပါဟုတ်ဒီပြိုင်ပွဲကိုဝင်ရောက်ရှင်ပြိုင်ဖို့အတွက်ရိုက်ကူးစရိတ်မတက်နိုင်တဲ့သူတွေကိုလည်းကုန်ကျစရိတ်ကိုထောက်ပံ့ပေးဖို့ရှိတယ်လို့ဖော်ပြထားပါတယ်ဒါပေမဲ့အဲ့ဒီလိုအပိုင်းမှာမှမဟုတ်ဘူးလိုအပ်ချက်တကယ်ကိုရှိရဆိုရင်စီမင်းစည်းကမ်းနဲ့ပေါ့လိုအပ်ချက်ကိုတိတိကျကျတင်ပြနိုင်အဲ့ဒါကိုစဉ်းစားပေးမယ်လို့ဆိုလိုတာဖြစ်ပါတယ်ဒုတိယကြိမ်ပြိုင်ပွဲမှာတော့စုကြည့်အဖြစ်ပထမစုကိုဒေါ်လာ6000နဲ့ပြည်ပရှူတင်ဝက်ရှော့တက်ရောက်ခွင့်ရမှာဖြစ်ပြီးဒုတိယစုကိုတော့ဒေါ်လာ9000တတိယစုကိုတော့ဒေါ်လာ3000နှစ်သိမ့်စု9စုတက်မှတ်ထားပြီးစုကြည့်ကတော့ဒေါ်လာ900ရရှိမှာလည်းဖြစ်ပါတယ်။ဒါအပြင်ပြည်ပချွတ်ရရှိသူကိုဒေါ်လာ900အပြင်ပြည်ပရှူတင်ဝက်ရှော့တက်ရောက်ခွင့်ရမယ်လို့ကြေညာထားပါတယ်။